အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးက material အကြောင်းပါ material တွေကျွန်တော်တို့ဘယ်လို create လုပ်မလဲပေါ့ material တွေဘယ်လိုအသုံးပြုရလဲဆိုတော့ပြောပြပေးသွားပါမယ်။အရှိမတော့ material အကျမ်းဖြစ်အောင်ပြောပြပေးဖြစ်လို့အကျမ်းပြရတော့ပြောပြစရာမလိုတော့ပါဘူးเนาะ။ကျွန်တော်တို့အရင်ဆုံး reset data တွေပဲသွားကြအောင် reset data တွေဖွင့်လိုက်တော့ကျွန်တော် material တွေ light တွေကျလာပါပြီ။ဒါကြီးကျွန်တော်တခုမှမသုံးတော့ကျွန်တော်ဖြတ်လိုက်ပါမယ်။အကုန်လုံးကို click ထောက်ပြီးရင် shift ဖိပြီးတော့ select ပေးလိုက်ပါ။ right click ထောက်ပြီး delete နဲ့ဖြတ်လို့ရပါတယ်အဲ့ material တွေမှာဒီမှာတော့ဘာရှိလဲဆိုကျွန်တော်တို့ genetic ရှိပါတယ်ဒီ material တွေတိုင်းမှာ standard material လို့ခေါ်တဲ့ genetic material ရှိပါတယ်သူ့ထဲမှာဘာတွေပါလဲဆို material နဲ့ပတ်သက်တဲ့ဒီ reflection တွေ refraction တွေအကုန်လုံးပါပါတယ်အဲ့တော့ကျွန်တော်တို့ဘာအရင်ယူမလဲဆိုရင်ကျွန်တော်တို့ဖန်တီးမယ်ကျွန်တော်ဒီထဲတော့အသုံးပြုတာတော့သိပါတယ်နော်ဒီ fabric တွေပါတယ် concrete တွေအကုန်လုံးယူပြီးဆွဲယူပြီးတော့လုပ်လို့ရတယ်အဲ့တော့ကျွန်တော်မလိုဘူးဒါကြီးဖြတ်လိုက်မယ်generic ကိုကျွန်တော် rogue လို့နာမည်ပေးလိုက်ပါမယ် rogue လေးတစ်ခုဖန်တီးမယ်အဲ့တော့ material ပါ material လို့ဖြစ်လာပြီဆိုရင်ကျွန်တော် diffuse ရှိတယ် reflection ရှိတယ် refraction ရှိတယ်ကျွန်တော် band ရှိတယ်ပြီးရင် displacement ရှိတယ်ဒီ code တွေ opacity တွေကနောက်မှာပါเนาะကျွန်တော်ဒါရင်းနဲ့အရင်ဆုံးဖွဲ့စည်းထားကြတာပါအဲ့တော့ကျွန်တော် diffuse ကိုအရင်လုပ်မှာကျွန်တော် rogue diffuse ဆို rogue တခြားပေါ့ကျွန်တော်တို့တခြားအရင်ယူပါမယ်တခြားကိုအရင်ယူတဲ့အခါမှာတခြားမှာကျွန်တော်တို့ဘာပါလဲဆိုရင်သူ့ရဲ့ diffuse နဲ့ကျွန်တော်အခုသုံးမဲ့တခြားက color နဲ့ AO ဆိုပြီးတော့ပါတယ်အဲ့ဒါကြောင့်ကျွန်တော် mix operator ကိုအရင်ဆုံးသုံးပါမယ်ပြီးရင်ကျွန်တော်တို့ file နဲ့ယူမှာဖြစ်တဲ့အတွက် bitmap ပါပြီးရင်ကျွန်တော်တခြားရှိတယ်ကျွန်တော်တခြားကဒီမှာပါเนาะအဲ့တော့တခြားကျွန်တော်အပေါ်ဆုံးကောင်တစ်ခုကိုတက်ချပေါ့အဲ color space မှာသူက file ရှိတယ် file ကကျွန်တော်တို့ဒီတက်ချကို replace ပြန်လုပ်တာပါပြီးရင် color space က sRGB ပဲထားပါ diffuse မှာအများနဲ့ sRGB ပဲထားပေးပါပြီးရင် color manipulation inverted တက်ချလုပ်မလား inverted F5 လုပ်မလားကျွန်တော်အမျိုးစုံပြောင်းလို့ရရပေါ့ဒါတွေကတော့သွားပြင်ဆင်ခြင်းတော့မလုပ်ပါနဲ့မှားသွားမှာဆိုလို့နောက်တစ်ခုက texture placement ကျွန်တော်ဘယ်လိုထားမလဲပေါ့ဒါတွေကို rotate လှည့်မလားဘာလုပ်မလားမေးတဲ့နေရာပါအဲ့တော့ကျွန်တော်တို့က rotate တွေပါတွေအပြင်မှာလှည့်လို့ရဆိုမလိုပါဘူးเนาะအဲ့ဒီမှာဆိုရင်ကျွန်တော်နည်းနည်းဆောင်းတဲ့ပုံစံပေါ့เนาะရတယ်မယူကျွန်တော်တို့သူပုံမှန်မှန်ထားမယ်အဲ့နောက်တစ်ခုက texture ပြီးကျွန်တော် AO ပေါ့ ambient occlusion ပါတဲ့ကောင်ထားပေးရမယ်ဒါကို download ဆွဲထားတဲ့တခြားမှာ ambient occlusion ပါမှသာလဲเนาะကျွန်တော် all mix operator သုံးပေးပါအဲ့ဒါကြီးဖြစ်တဲ့တိုင်းထားမှာအဲ့တော့ခုနတခြားပျောက်သွားတဲ့ဒီ operator မှာ multiply လုပ်လိုက်ပါ set thread တွေပါလေလုပ်လို့ရတယ်ဒါပေမဲ့ set thread တွေပါတွေကသူ့ရဲ့တခြားမှန်တော့မဲကုန်တယ်ပြီးရင် different တွေကလည်းအဖြူမဲတွေဖြစ်ကုန်တယ်ပြီး divided တွေကလည်းဖြူတဲ့နေရာဖြူမဲနေရာမဲဖြစ်ကုန်လို့ကျွန်တော်တို့ multiply ယူပါတယ်ပြောချင်တာဒီအဖြူပေါ့အဖြူမဲနဲ့ကိုနည်းနည်းလေးလေးနက်သွားစေခြင်းလို့ပါဒီမူရင်းတခြားမှာလေးနက်သွားစေခြင်းလို့ပါအဲ့တော့ရပြန် diffuse မဲ့ရ diffuse မဲ့ပြီး reflection ရတယ်ကျွန်တော် mid operator မှာတုံးတစ်ခါ file နဲ့ယူမှာဖြစ်တဲ့အတွက် bitmap ကကျွန်တော် roundness ပါသူ roundness လို့ရေးပေးထားပါတယ်ပြီးရင် diffuse မှာလွဲပေါ့ကျန်နိုင်အားလုံး rendering linear space ထားပေးပါ sRGB ထားပေးလို့ရတယ်ဒီမှာကကိုလိုချင်တဲ့ပုံစံပေါ့ကျွန်တော်ဒီဆက်တွေအပြောက်တွေလိုချင်တော့ကျွန်တော်ထားပေါ့ဒါမှမဟုတ်လဲအကုန်ဖြူပွေးနေရလိုချင်တယ်ဆို rendering linear ထားပေးပါအဲ့သူကအဖြူမဲပဲအလုံးလုံးတာဖြစ်တော့နော်ပြီးရင်ကျွန်တော် roundness ဖြစ်တဲ့အတွက်ကြောင့် U roundness surface control မှာပြီး 0.8 ဒါက reflection အတိုး shot အဲ့တော့ကျွန်တော် reflection မှာတစ်ချက်ကြည့်အောင် color ရှိတယ်သူက color မှာကျွန်တော်တို့ရဲ့ဒီ color တွေပါထားလို့ရတယ်အဲ့တော့ဒီ click လေးချက်လောက်ဖြတ်ထားလိုက်မယ်နော် reflection မှာပြီးသူပထမလာ glossiness ဆိုတော့ကျွန်တော်အစပြန်ပြောပေးပါမယ် reflection color ကိုအဆုံးထိတင်လိုက်ပါအဲ့တော့အဖြူရောင်ဒီကျွန်တော်အလင်းဆုံးလှုပ်ရှားမှာပါအဲ့တော့အဖြူရောင်ပြောင်းလိုက်တော့လင်းသွားတို့ဆိုကျွန်တော် value ကို short ချလိုက်မယ်ဆိုရင်တော့ဘာ reflection မှမရှိဘူးဒါ value 1ရှိရင်တော့ value 1လည်းရှိမယ် color လည်းအဖြူရောင်ဆိုရင်တော့ reflection လုံးဝပြန်တယ်color လည်း0 value ကတော့1ဖြစ်ပါလိမ့် color ကတော့မဲနေရဆိုလဲဘာမှအလုံးမလုပ်ပါဘူးအဲ့ဒီနှစ်ခုကနည်းနည်းလေးချိန်ညှိပြီးသုံးမိရပါဘာမှလဲဆိုတော့ reflection glossiness မှာပါ
surface control ကျွန်တော် roundness သုံးမယ်ဆိုရင်ဒီကောင်နဲ့ပြောင်းပြန်ဖြစ်သွားအောင်reflection roundness က1မှာကျွန်တော် glossiness မှာ1ကအရန်ပြန်တယ်အခု1မှာမပြန်တော့ဘူးပြောင်းပြန်ဖြစ်သွား roundness ဆိုရင်0မှာပြန်မှာပါပြီးရင်ကျွန်တော်တို့တခြားလေးပြန်ကတ်လိုက်အောင်အရင်ပြန်တာမလို့ကျွန်တော်5.6လောက်ပဲပါတော့ပဲထားမယ်ပြီး fraser တို့ဘာလို့ဒီကောင်လေးပေါ့ reflection ဒီလိုထားတာတွေပါလောက်တာပြီး reflection Iowa material တစ်ခုရဲ့ Iowa reflected number ကိုရွေးတာပါကျွန်တော်တို့က reflection မှာတော့ရွေးတာမရှိ refraction မှာပဲရွေးပါပြီး medallus က medal ဖြစ်မဖြစ် multiple ပေါ့ဒီကောင်ကြီးက medal ဆိုကျွန်တော် medal 1ပေးလိုက်ပေါ့ medal 1ပေးပြီးတော့ကျွန်တော် reflection ထပ်တင်မယ်ဆိုရင်ဒီကောင် medal ကြီးဖြစ်သွားအောင်ပေါ့ 0.6 medal လည်း0เนาะ medal လည်းမလို့မပါဘူးပြီးကျွန်တော် refraction ကကျွန်တော်တို့ color အဖြူထိပေးလိုက်ပါဘာဖြစ်သွားလဲဆိုရင်ရန်ကြီးပေါက်ထွက်သွားတယ်ဖန်သဘောမျိုးဖြစ်သွားတယ် refraction အရင်အလင်းရိုင်ခြင်းကကျွန်တော်တို့ဖန်တို့ရေတို့မှသာထားတာပါဒီမှာမထားပါဘူးမပါတဲ့အတွက်ကြောင့်နောက်တစ်ခုပြီးသွားရင်ဘန်ကလည်းကျွန်တော်တန်းပြီးသွားယူမှဖြစ်တဲ့အတွက် bitmap ထဲမှာပဲယူရပါတယ်အဲ့တော့ကျွန်တော်တို့ normal ပေါ့ normal ဘန်မှာ normal texture ဘန်မှာပေါ့ GL ရှိရ DX ရှိရသူ့ပုံမှန်ပုံစံအတိုင်းပဲဟောအဲ့ GL ကဒီအနားသားတွေဒီဂျားတွေကအောက်ကျပြီးတော့ဒီအလုံးတွေကအပေါ်တက်မယ်ဆိုတဲ့အတိတ်ပဲပါပြီးရင် DS ကသူနဲ့ပြောင်းမယ်ဒီအနားသားတွေကအပေါ်ပြန်တက်ပြီးဒီအလုံးတွေပြန်အောက်ကျသွားမယ်ဆိုတော့ကိုကြိုက်တဲ့ map ကိုသုံးတော့ကျွန်တော်ဒီ map လေးသုံးချင်အဲ့သူက linear ဖြစ်နေကျွန်တော် runner space ပဲပြောင်းပေးပါဘာလို့ဆိုတော့ကျွန်တော်တို့တွေကဒီမှာ normal မှန်ကြီးသုံးတာလို့အဖြူမဲမှုတ်တဲ့အတွက်ကြောင့် space screen သုံးပေးရပါတယ်အဲ့ပြီးရင်ကျွန်တော် mode မှာ normal ထားပေးပါအဲ့လို space screen RGB ထားတယ်ဒီကိုယ့်ရဲ့တခြားလဲ normal ပေါ့အဖြူမဲမဟုတ် color တွေပါနေဒီလို color တွေပါနေတယ်ဒီလိုအဖြူမဲမဟုတ်ဘူးဆိုရင်ဒါအဖြူမဲ color ကဒီလိုအဖြူမဲမဟုတ်ဘူးဆိုရင်ကျွန်တော် runner in မထားပေးရဘူးကျွန်တော် screen space sRGB ထားပေးရတယ်ကျွန်တော် mode မှာလည်း normal map ဆိုပြီးပြောင်းပေးရပါတယ်အဖြူမဲဖြစ်မှသာလေ bandman သုံးပေးရတာပါအဲ့တော့1ဘန်ကမောက်က1ကအများဆုံးပေါ့1ဆိုရင်တော်တော်လေးတက်တယ်ကျွန်တော်တို့က 0.5 လောက်အလဲလက်ထားလိုက်မယ်အဲ့တော့ 0.5 လောက်ကပုံမှန်လေးပေါ့ standard level ဖြစ်ကျွန်တော်တို့သတ်မှတ်မယ်တကယ်လို့ကျွန်တော်တို့တွေဘန်နေပေါ့တက်တိုင်ပိုင်းနဲခြင်းနေဆိုရင်တော့ကျွန်တော် 0.5 အောက်ထားပေးတက်တိုင်ပိုင်းများခြင်းတော့ 0.5 အထက်ထားပေးကျွန်တော်တို့ 0.6 တို့ 0.8 1တို့2တို့ထိထားပေးလို့ရတယ်မပြီးတော့ကျွန်တော် select ပေးလိုက်မယ် blind to selection ပြီးရင်ကျွန်တော် material ထဲမှာ material edit ထဲမှာ2 meter ဆိုပြီးရိုက်ထည့်လိုက်ပါအဲ့ကျွန်တော်တစ်ချက်လောက် runner ချကြည့်ပါမယ်နော်အဲ့တော့ဒီပုံစံတိုင်းပဲ band နေပိုင်းနဲ့တိတ်ပြီးထူးခြားခြားလေးမရှိဘူးဒီပုံစံတွေကနေရိုးရိုးရှင်းရှင်းလေးဖြစ်နေအဲ့သူပို realistic ဖြစ်အောင်ကျွန်တော်ဘာလုပ်မလဲဆိုတော့ displacement ထည့်ပါမယ်material တိုင်းက displacement ထည့်ရတာမဟုတ်ပါဘူးလိုတဲ့ material ပါကိုထည့်ချင်တဲ့ material တိုင်းမှာမှားတာလဲ displacement ထည့်ရမှာအဲ့ကျွန်တော်ဒီ view object တွေကဒီ displacement အကြောင်းပါအဲ့ displacement ဖြစ်ဖို့ကျွန်တော်ဒီမျက်နှာပြင်ကို displacement ဖြစ်ချင်တာဒီမျက်နှာပြင်ကို displacement ဖြစ်ချင်တဲ့အတွက်ကြောင့်ဒီမျက်နှာပြင်ကလည်း far တို့လို match light တို့လို group သို့မဟုတ် component ဖြစ်နေရပါမယ်အဲ့ component လေးဖြစ်မှသာသူကပေါ်လာတာပါအဲ့တော့ add displacement to selection နေ့လည်းပါမယ်ဒီလိုအနီတွေပေါ်လာဆိုရင်ဖြစ်သွားပါမယ်အဲ့ဖြစ်သွားပြီဆိုကျွန်တော်သူ့တခြားရထပ်ထည့်ပေးဖို့လိုပါတယ်အဲ့သူ့ရဲ့ displacement setting ကကျွန်တော်ဒီ view ရဲ့ object မှာကြာပါတယ်ပြီးတော့သူ့ရဲ့ setting ဖွင့်မယ်ပြီးရင်သူဒီမှာ bitmap မှာကျွန်တော်တို့ခုနက download ဆွဲတဲ့အထဲမှာပါပါတယ်ဒီမှာပါ displacement တခြားဆိုပြီးတော့အဲ့သူ့အဖြူမဲလိုချင်တာဖြစ်တဲ့အတွက် runner in space ဒါမှမဟုတ်အဖြူမဲနည်းနည်းလေးချိန်ရင် custom gamma curve တွေပါရွေးလို့ရတယ်အဲ့ဒါကအဖြူအမဲလေးနည်းနည်းချိန်တာပါဖြူမဲချိန်တာပါဖြစ်လို့အရင်တက်တဲ့နေရာတက်သွားကြာတဲ့နေရာကြာသွားပေါ့အဖြူ down mat နဲ့ up mat ဆိုတော့ကျွန်တော်တွေပြီးဒီမှာလည်းရှိရအမောက်ကတော့ကျွန်တော်တို့ဘယ်လောက်ထိ displacement ပေါ့အပေါ်ကြွတက်မလဲပြီး kick continuity ဒီကကျွန်တော်ဒီ adjust တွေပေါ့တစ်ခုနဲ့တစ်ခုတက်တာတွေပါရယူရင်းပြည့်စည်မှုမရှိအောင် clear လေးထားပေးပါပြီး ship ကဒီမြေကြီးပေါ်ကနေအပေါ်ဘယ်လောက်ထိတက်ကြွမလဲပေါ့ဒီ object ကြီးတစ်ခုလုံးကြွမဲ့အလျားကိုဆိုလိုချင်တာအဲ့တော့ 0.1 လောက်ပဲထားပေးပါအများကြီးမထားပါအများကြီးထိုင်ကြည့်မကောင်းပါဘူးเนาะအဲ့တော့ကျွန်တော်တို့ခုနနေရာဖြစ်တဲ့
နားလေးချက်လောက်ပြန်ချကြည့်မှာခုနနေရာမှာနော်အဲ့တော့ခုနပုံနဲ့ကွဲပြားသွားဒီမှာတက်တဲ့နေရာတက်ကြတဲ့နေရာကြာသွားပြီdisplacement နဲ့ material တွေဒီလိုမျိုးလေးအသုံးပြုပေးရတာပါကျွန်တော်ရှေ့မှာပြောခဲ့တဲ့အတိုင်းဘာရှိလဲဆိုရင်ဒီ material တစ်ခုဖြစ်ပြီဆိုရင်ကျွန်တော် reflection နဲ့ diffuse တွေပါရဲ့ဒီမှာအကုန်အသုံးပြုလို့ရတယ်ဒီနေ့ပြောပြပေးသွားတော့ကျွန်တော်တို့ road material ကိုဘယ်လိုဖန်တီးမလဲဖန်တီးမဲ့အကြောင်းလေးတွေရဲ့သူ့ displacement တက်တဲ့ displacement ကိုအသုံးပြုလေးရပါအဲ့တော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက် video တစ်ခုမှာပြန်လည်ဆုံတွေ့ကြပါမယ်မသိရရှိရင်လည်း comment မှာမေးခဲ့လို့ရပါတယ်